ကျမ်းမာရေးကောင်းသူတွေတောင်စေစုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သားရှိရခိုင်နှုန်းအထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အစ်စ်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အစ်စ်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာအေရီမြစ်တစ်လျှောက်ကရေလုံသားတွေအနေနဲ့ငါးဖမ်းတဲ့အခါမှာပိုက်တန်းတာတွေကွန်ပျက်တာတွေမြှုံထောင်တာတွေစားတဲ့ငါးဖမ်းသည့်မျိုးစုံနဲ့ဖမ်းနေရှိကြပါတယ်။အဲ့ဒီတဲကမှာ ARA လင်းပိုင်နဲ့ရေလုံသားတွေအကျိုးတူပူပေါင်းပြီးငါးဖမ်းတဲ့လုပ်ငန်းဟာကမ္ဘာပေါ်မှာမြန်မာနိုင်ငံတစ်ခုတည်းသာရှိပြီးတော့မန္တလေးမြို့နဲ့ကြောင်မြောင်းကြကရေလုံသားတွေပဲလုပ်ကင်ကြတာပါ။လပိုင်ကလှမ်းမြင်တဲ့အချိန်ကကျွန်တော်တို့ကကြံတဲ့ဟိုရိုးရိုးပုံရိုးရိုးမဖြစ်တော့လပိုင်ပဲတအားမှတ်တော့တယ်။ဥပမာတော့ကျွန်တော်လပိုင်တအားမှတ်တော့လပိုင်ရှိတဲ့ထန်နေရာကိုသွားတယ်သွားတယ်ချော့ထိန်တယ်ပြစ်ကောင်းမဲ့ပုံနဲ့ထိန်ချော့မဲ့ကောင်းမဲ့နေရာဒီတောင်စီဘက်ကလေးတွေဒါလေးကျွန်တော်တို့ထိန်ချော့တယ်ဝင်းတယ်ရိုက်တယ်လပိုင်ရိုက်မှသာလေကျွန်တော်တို့ပုံပြချင်းရှိပါတယ်လပိုင်မရိုက်ခင်ကြတော့ကျွန်တော်တို့ဒုံးနဲ့ခေါက်ချော့တယ်တက်တက်ပေါက်ချော့တယ်ပုံလေးနဲ့တိချော့တယ်ပေါ့ဗျာအဲမျိုးမျိုးလေးချော့ရပါတယ်အဲမဲ့ခုလပိုင်ဆိုတာလဲကျွန်တော်တို့ကဘယ်လိုဖြစ်နေတော့ဒုံးကလောက်ချော့ရင်တစ်ခါလောက်ကတော့ဝင်ပါတယ်သူရိုက်နေကြကန်းကတော့ဝင်းကိုဝင်ရိုက်ပါတယ်ဒီလောက်ကျွန်တော်လပိုင်ဆိုတာလဲကျွန်တော်တို့ကန်းကြမ်းရိုက်တဲ့လပိုင်ကကန်းနုကိုမရိုက်ပါဘူး။ကန်းနုကိုရိုက်တယ်လည်းပဲကန်းချမ်းကိုမရိုက်ပါဘူး။ ARA မြစ်တွင်းကလင်းပိုင်တွေဟာမန္တလေးမြို့ကနေဗမော်မြို့အကြားမှာနေထိုင်ကျဆားပြီးတော့လင်းပိုင်ကောင်ကြီးဟာ2018ခုနှစ်ဖေဖော်ဝါရီလစီးရင်အရ86ကောင်သာနေထိုင်ကျဆားတယ်လို့သိရပါတယ်။ဒါမှမဟုတ်ဒါတော့ရှိကြပါဘူး။ဒါလည်းတင်းနေချောင်းပြောတိုင်းတယ်လို့ရှိတယ်ပေါ့နော်။ဒီဝါမှုပိုက်ကြီးဆိုနေတဲ့ဒီလူသားတွေနဲ့ရှိနေတာ။နောက်ကျတော့ဒီဟာတော့ဒီဟာတော့တောက်ပိုက်တန်းပိုက်သမားလေးရှိတယ်ပေါ့နော်။ဒါရောက်နေမှန်းနဲ့ငါးဖက်လောက်ပဲညီညီတို့ကားပြရတယ်။တမိုင်းထောက်ထားတွေရာ ARA လင်းမိုင်တွေဟာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကတည်းက ARA မြစ်တွင်းမှာကျင်းလည်ကျဆားတယ်လို့လည်းသိရပါဗါး။ဒီသတင်းကိုတော့ဖုန်းနိုင်ဖြူကပေးပို့ထားတာပါ။